ပေးမှုစစ်ကြီးခနောင်တို့မဲဆန္ဒနယ်ကဆန္ဒမဲရေတွက်မှုအခြေအနေတွေကိုသိရှိရဖို့အတွက်ကျွန်တော်တို့ရဲ့သတင်းတော့ကိုတိုက်စင်ကိုဆက်သွယ်ပြီးတော့မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကိုတိုက်စင်ကိုတိုက်အဲဒီစစ်ကြီးခနောင်တို့မဲဆန္ဒနယ်ကပေါ့နော်မဲတွေရေတွက်နေမှုအခြေအနေဘယ်ပါတီတွေကမဲဘလောက်ထိရရှိထားလဲဆိုတဲ့အနေအထားလေးကိုပြောပြပေးပါဦးခင်ဗျာ။ဟုတ်ကဲ့ဗျာ။ဒီစစ်ကြီးခေါင်းတို့ညနေရနေပြီးတော့ကျွန်တော်တို့ဒီဆန္ဒမဲဟိုဆန္ဒမဲနဲ့ရေတွက်မှုနဲ့ပတ်သက်လို့ပေါ့နော်။ကျွန်တော်တို့လေးရဆိုလို့ရှိလို့ရေရေအချိန်ကဟိုဒီကျွန်တော်တို့ဟိုဒီမြို့နယ်ကော်မရှင်ရုံးကိုမဲမဲဒီမဲစင်းနေအားလုံးက12နာရီလောက်မှပြည်ပြည်ရောက်လာတဲ့လို့ရှိပါတယ်ခင်ဗျာ။အဲ့တော့ဒီဥစ္စာကဒီမဲစင်းနေထွက်လာတာကြောင့်ကျွန်တော်တို့တော်တော်လေးအချိန်လေးယူလိုက်ရတယ်ခင်ဗျာ။အဲ့တော့ဟိုဒီမဲစင်းနေထွက်လာတဲ့အချိန်ပေါ်မှာလည်းမဲစင်းတွေကိုပေးဖို့အတွက်ကိုလည်းဒီမြို့နယ်ကော်မရှင်ကနေပေါ့နော်ဘလို့ဒီဟောပေါ့သူ့ရဲ့အထက်ဒီတိုင်းကော်မရှင်ကနေပြီးတော့စင်းဟိုပေးဖို့အတွက်ကိုအဲ့ဒီမှာနည်းနည်းလေးကြမ်းကြမ်းမှုတွေမျိုးတွေဖြစ်ခဲ့ပါတယ်ဗျာဒါပေမဲ့ဘာပြောပြောဘာပဲပြောပြောပေါ့နော်ကျွန်တော်စင်းတွေရတော့ဟိုသူတိခဲ့ရပါတယ်ဗျာအဲ့ဒီမှာဆိုလို့ရှိလို့ရှိရင်ပေါ့နော်ကျွန်တော်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကနေပြီးတော့ပေါ့နော်ကျွန်တော်ဒီတိုင်းဒေသဒီတိုင်းဟောပေါ့နော်တိုင်းတစ်ဟိုတိုင်းတိုင်းဒီအဲ့တော့မှာဆိုလို့ရှိလို့ရှင်ပေါ့နော်မဲဆန္ဒမဲရပ်လက်မဲ့ပေါင်းပါပေါ့နော်4688မဲရှိတယ်ပေါ့နော်နောက်ပြီးတော့ဒီတိုင်းနှစ်ဒီမဲဆန္ဒနဲ့နှစ်ပေါ့နော်မဲဆန္ဒနဲ့နှစ်မှာဆိုလို့ရှိလို့ရှင်ねကျွန်တော်ဒီမဲဆန္ဒမဲရဆန္ဒမဲရမဲ့ပေါင်းက4348မဲရရှိပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီပြည်သူ့လွှတ်တော်အတွက်ဆိုလို့ရှိလို့ရှင်ပေါ့နော် 14118မဲရရှိပါခင်ဗျာအခုကတော့ဒီအမျိုးသားသွတ်တော်အတွက်မှာဆိုလို့ရှိရင်တော့9596မဲရရှိပါခင်ဗျာအဲ့ဒီမှာပေါ့နော်တခုကျွန်တော်ပြောပြခဲ့တဲ့မဲတွေကတော့ဒါအမျိုးသားဒီမိုကရေစီဖွဲ့ချုပ်မှလည်းပြီးတော့ဝင်ရောက်ရှင်ပြိုင်တဲ့ဒီကျွန်တော်တို့ဒီပါတီ90လောင်း၄ခုရအမှတ်စင်းတွေကိုပဲဟိုဆန္ဒမဲစင်းတွေကိုပဲကျွန်တော်တို့တို့ရတာပါခင်ဗျာအဲ့တော့ပြိုင်မဲ့တခြားပါတီတွေရဲ့ဒီဟောပေါ့နော်ကျွန်တော်ဒီဆန္ဒမဲစင်းတွေကိုကြတော့ကျွန်တော်ဒီယူနယ်ကော်မရှင်ကမပြောပြလိုက်ဘူးခင်ဗျာအဲ့ဒီပေါ်မှာလည်းကျွန်တော်တို့ဒီတွတ်တော်ကုသလေလောင်းနေရပေါ့နော်တခြားတိုင်ပဲပါတီတွေကနဲ့ဟိုဆန္ဒမဲစင်းတွေကိုဘာလို့မသိရတာလဲဆိုပြီးတော့ပြောတာမျိုးတွေလည်းရှိခဲ့ပါတယ်အဲ့မှာပေါ့တော့ဘာပဲပြောပြောကျွန်တော်တို့ဒီဆန္ဒမဲဒီစိတ်ကြီးခေါင်းတို့မဲဆန္ဒမှာကျွန်တော်တို့မဲယုံ35ယုံရှိတယ်အဲ့ဒီမှာကျွန်တော်တို့ဒီတွေ့ရတာပေါ့နော်ကျွန်တော်တို့ဒီမဲဆန္ဒနဲ့နှစ်မှာဆိုလို့ရှိရင်ကျွန်တော်တို့မဲယုံ18ယုံရှိတယ်အဲ့မဲယုံ18ယုံမှာဒီ LED ရပေါ့နော်မဲယုံ15ယုံနိုင်ပြီးတော့3ယုံပဲရှုံးတယ်ခင်ဗျာအဲ့တော့အလားတူပဲကျွန်တော်တို့ဒီမဲဆန္ဒနဲ့နှစ်ဒီအမျိုးသားလွှတ်တော်မှာအမျိုးသားဒီတိုင်းဒါကြီးလွှတ်တော်တဲ့မှာဝင်ပြိုင်နေဒီလွှတ်တော်ကိုယ်စားလောင်းဆိုလို့ရှိလို့ရှိရင်လည်းသူကမဲဆန္ဒနဲ့မဲယုံမောင်16ခုရှိတယ်ပေါ့အဲ့တော့မဲယုံမောင်16ခုမှာသူ16ယုံနိုင်တယ်1ယုံပဲရှုံးတယ်အလားတူကျွန်တော်တို့ဒီပြည်သူ့လွှတ်တော်မှာဝင်ရောက်ပြည်သူ့လွှတ်တော်အတွက်ဆိုလို့ရှိရင်တော့ကျွန်တော်ဒီမဲယုံမောင်35ယုံရှိတယ်အဲ35ယုံမှာသူ33ယုံနိုင်တယ်2ယုံပဲရှုံးတယ်နောက်တစ်ခါကျွန်တော်တို့ဒီအမျိုးသားလွှတ်တော်မှာဝင်ပြိုင်တဲ့ဒီလွှတ်တော်ကုသလောင်းဆိုရင်ထူးထူးခြားခြားက35ယုံလုံးနိုင်တယ်အဲ့တော့ဒါဒီရလိုက်လို့ကြည့်လိုက်မယ်ဆိုလို့ရှိရင် LND ရပါတော့နော်ဒီမဲယုံတွေမှာတောက်လျှောက်အပြတ်သက်နိုင်တယ်ဆိုတာမျိုးတော့ကျွန်တော်တွေ့ရပါတယ်ခင်ဗျဟုတ်ကဲ့ပါကိုတိုက်စေဟိုခုနကိုတိုက်စေပြောသွားတဲ့အထဲမှာလေဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကဝေရောက်ရှင်ပြိုင်တဲ့အမတ်လောင်းတွေရဲ့စည်ရင်းကိုပဲပေါ့နော်ရရှိရဲ့မဲဆေးတွေကိုပဲပြောတယ်တခြားပါတီကဒီအနိုင်ရရှိဒါမှမဟုတ်ရရှိထားတဲ့မဲဆေးတွေကိုမပြောဘူးဆိုတော့အဲဒီပြည်ကိုယ်စားလှယ်လောင်းတွေကရောဒီပြည်ပါတီတွေရဲ့ကိုယ်စားလှယ်လောင်းတွေကရောအဲ့ဒီအပေါ်မှာဘလို့မှတ်ချက်သဘောထားရှိလဲဘာတွေဆက်လက်ဖို့ရှိရလို့ကြားရလဲခင်ဗျအဲသူကပြောပေါ့နော်ဒီမှာဟိုဒီကိစ္စအဲ့ဒီကျွန်တော်မင်းရကြည့်ရတော့ဆိုလို့ရှိတယ်နော်ဒီကိုအမျိုးသားဒီအဲဒီအမျိုးဒီ LND ကဒီကိုယ်စားလှယ်လောင်းတွေကိုသွားတွေ့လိုက်တဲ့အခါမှာဒီဘာပြောပြောပေါ့နော်ဒီမှာဒီ result ကတော့ဒီ LND ကနိုင်တယ်ဆိုတာကိုဒီမျိုးနဲ့ကော်မရှင်ကသူကတိပြုတာပေါ့ကျွန်တော်တို့ဘာကျွန်တော်ဒီအမှန်ဆိုလို့ရှိရင်ဗျာကျွန်တော်စိတ်ရင်းထွက်လာလို့ရှိလို့ရှင်ဒါရှုံးတဲ့ကိုယ်စားလှယ်လောင်းတွေရောနိုင်တဲ့ကိုယ်စားလောင်းသူကလက်မှတ်တွေပါထိုးပါတယ်ဗျာဒါပေမဲ့အဲ့လိုမျိုးလည်းမထိုးလိုက်ဘူးပြီးတော့ခုနကကျွန်တော်တို့ပြောလို့အဲ့ဒီအချိန်မှာမှကြတော့လေခုနပြောတဲ့ကိုယ်စားလှယ်လေးကလည်းဘူးမှမရှိတော့ဗျာအဲ့တော့ဒီအမှားပေါ့နော် LED ကကုသလေတွေပဲကျင်နေတော့လေအဲ့ဒီဘက်တော်တော်လေးအခြေအနေလေးပြောလိုက်ရလို့ရှိပါခင်ဗျဟုတ်ကဲ့ပါဆုပါပါတော့ကျေးဇူးများကြီးတင်ပါခင်ဗျဒါကတော့ရန်ကုန်တိုင်းဒေသကြီးစစ်ကြီးခနောင်တို့မဲဆန္ဒနယ်ကမဲရှည်တွဲမှုအခြေအနေတွေကိုသိရှိရဖို့အတွက်ဆက်လက်ဓာတ်ရိုက်မေးမြန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဓာတ်ရိုက်ဆက်သွယ်မေးမြန်းချက်တွေနဲ့သတင်းတွေကိုတင်ဆက်ပေးဦးမှာပါ
အေယာဝတီတိုင်းဒေသကြီးမြန်အောင်မြို့နယ်ကနိုဝင်ဘာလ၈ရက်နေ့မဲပေးမှုအခြေအနေတွေလုံခြုံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့အဲ့ဒီမြို့ကိုသွားရောက်သတင်းရယူနေတဲ့ DVB သတင်းတော်ဦးကိုကိုကြီးကသတင်းပေးပို့ထားပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မြန်အောင်မျိုးနယ်တွေကမဲပေးမှုအခြေအနေနဲ့ပတ်သက်ပြီးတော့ဒေသခံမဲဆန္ဒရှင်တဦးနဲ့တွေ့ဆုံမေးမြန်းတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲဒီနေ့မဲပေးရတဲ့အခြေအနေလို့နည်းနည်းဆင်းပြပေးပါအောင်လားဟုတ်ကဲ့ဟိုပါပေါ့နော်အဆင်ပြေကြပါလေဆဆရရပေါ့နော်မနေ့ဒီ6နိုင်လေးကတန်းစီဗီစောင့်နေကြတဲ့လူကြီးကလည်းကို့အကျိုးစီးပွားရဟိုမကဖက်တော်ပဲနဲ့လာရောက်ပြီးတော့အတက်တရောနဲ့လာရောက်အပိတ်ကြပါလေဒီပေါ်မှာလည်းဘာလဲဆိုတော့ဟိုလူတွေကလည်းဆန္ဒတွေအရန်ပေါ့နော်ပြင်းပြနေကြတဲ့လူတွေအများကြီးတွေ့ရပါတယ်ဟုတ်ဟုတ်ကဲ့အခုလာပြီးတော့စောင့်နေတဲ့အနေထားရောအခုဘာကိုမျှော်လင့်ချက်ထားပြီးစောင့်နေလဲဆိုတော့ဖြည့်ပေးပါအောင်လားခင်ဗျဟုတ်ကဲ့ဒီလိုပေါ့နော်ကျွန်တော်အမှန်ငါချက်ကွက်အနေနဲ့ဟိုအချိန်နဲ့ရလန့်လေးပေါ့တည်ကျင်တဲ့အတွက်လာရောက်စောင့်မြုပ်နေကြတဲ့ဖြစ်ပါတယ်ဟုတ်ကဲ့ဒီအချိန်ဟာမြောင်မြို့နယ်မှာမဲပေးပြီးလောက်တဲ့ကာလအနေထားကြီးဖြစ်နေပါပြီဒီမဲပေးနေတဲ့အနေထားတွေမဲယုံတွေကိုဘယ်လိုလုံခြုံရေးလုပ်မယ်မဲဘုံတွေကိုဘလို့ကူညီကာကွယ်ပေးမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့မြန်အောင်မျိုးနဲ့ဒူးမျိုးနယ်မှုနဲ့ပြည်စုံမင်းမြန်းတော့မှာဖြစ်ပါတယ်ခင်ဗျာမဲပေးချိန်ပြီးပြီပေါ့လေတဲရောက်လာမဲ့မဲဘုံနေနဲ့မဲဆာရွက်တွေရောဘလို့လုံခြုံရေးတွေလုပ်ပေးထားရဲဆိုတော့ဆင်းသွားပြေပါဦးခင်ဗျာဟုတ်ကဲ့အခုကျွန်တော်တို့တချို့ပြီးရဲ့မဲပေးလို့ပြီးရဲ့မဲယုံနေရနေပြီးတော့ကျွန်တော်တို့အခုမြန်အောင်မျိုးနယ်မျိုးနယ်ကော်မရှင်ကိုတဲရောက်တဲ့လမ်းကြောင်းမှာကျွန်တော်တို့ရဲတပ်ဖွဲ့ဝင်အင်အားနဲ့လုံးဝယူပြီးတော့ကျွန်တော်ဒီကိုချောချောမောမောရောက်ရှိရတဲ့အတွက်ကိုမြို့နယ်ကော်မရှင်ချောချောမောမောရောက်ရှိရတဲ့အတွက်ကိုကျွန်တော်တို့ဒီရက်တပ်ဖွဲ့ဝင်ကအနီးကပ်ကျက်မှတ်ပြီးတော့လုံခြုံရေးလိုက်ပါဆောင်ရွက်လျက်ရှိပါတယ်ဟုတ်ကဲ့ပါဒီနေ့ရွေးကောက်ပွဲကာလနဲ့မနေ့ကကာလရဲ့အခြေအနေဒီတခြားပါတီတွေကနေဘီနိုင်းနဲ့မဖြိုးတဲ့ကိစ္စတရားမဝင်မဲဆွယ်စီယုံတဲ့ကိစ္စနဲ့ပတ်သက်လို့ပြည်ထောင်ချက်ခိုင်တဲ့ဖွံ့ဖြိုးပါတီကမဲဆွယ်စီယုံရေးတာဝန်ကလည်းဖြစ်အောင်နိုင်ရေးတော်ဝင်ကလည်းဖြစ်တဲ့ဥနေဝင်းဆောင်နဲ့မင်းမြန်တော်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုကြီးလက်ရှိတွေ့ကြုံနေရတဲ့အခြေအနေကိုလည်းဆင့်ပြပြောလာမနေ့ကကျွန်တော်6ရက်နေ့12နာရီမှာဒါမဲဆယ်စီဝင်းကာလာပြီးပါပြီဗနိုင်းလိုပါတော့ဖြုတ်ပါမယ်ဒါပေမဲ့မနေ့ကကိုကြီးတော်အုပ်စုကိုကြီးရကဥမြင့်ဆွေရဲ့အိမ်ရှိမှာ NND ဗနိုင်းကိုဖြုတ်သိမ်းခြင်းမရှိဘဲနဲ့ကျွန်တော်စီဝင်းမှုရဲ့အဲ့ဒါကော်မရှင်ရဲ့ရက်ွက်ကော်မရှင်ကြေးရွာကော်မရှင်ရဲ့အဲ့ဒါနေပေါင်းပြီးတော့ကျွန်တော်တို့အဲ့ဒါကိုမှတ်တမ်းတင်ထားပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ် NND ရဲ့သူတို့ဒါမဲဆယ်စီဝင်းကာလာတိတ်ဆပါမြန်အောင်မျိုးနယ်မှာခြေရောအုပ်စုပေါင်း69အုပ်စုရှိပြီးတော့မဲယုံပေါင်း129အုပ်စုရှိပါတယ်မဲပေးနိုင်သူဥွေ36000တောင်ရှိပြီးတော့ဂျိုတင်မဲကတော့10000တောင်ပေးထားလို့သိရပါတယ်လက်ရှိအခြေအနေကမဲစင်းတွေကိုရေထွက်နေတဲ့ကာလလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုကိုကြီးမြန်အောင်မျိုးကနေသတင်းပေးပို့ထားပါတယ်ခင်ဗျာအင်တာနက်ဝက်ဘ်ဆိုက်တချို့မှာဖော်ပြထားတဲ့မြောက်ကလာပါမျိုးနယ်ကကရင်တိုင်းသားတဦးတိုင်းသားရေးရဝန်ကြီးနေရာအတွက်မဲပေးခွင့်မရခဲ့တာကြောင့်မိမိလက်တန်းကိုဖျက်ခဲ့ရဆိုတဲ့သတင်းဟာမမှန်ကန်ဘူးလို့သူ့ရဲ့မိခင်က DVB ကိုပြောကြားလိုက်ပါတယ်။ဟုတ်ကဲ့။ဟိုကနေအန်တီနာမည်နေတဲ့အဒီနေတဲ့ရက်ွက်နေပြကြပြပါမယ်ရှင်။ဟို AA တန်းနွေနီဆက်နလန်း၅ရက်ွက်။ဟုတ်ကဲ့။အိမ်နံပါတ်63နှစ်။ဟုတ်ကဲ့ပါရှင်။အာမနက်ကနေကျမတို့ဒီဗဟင်းတစ်ခုကြားရတယ်ပေါ့နော်။ဒီအန်တီရဲ့ကားဖြစ်သူကနေပြီးတော့သူ့လက်ကိုပေါ့မင်းမတရားလို့ဆိုပြီးထောက်တယ်လို့ကြားတယ်။အဲ့ဒါနဲ့ပတ်သက်ပြီးအနည်းကဘယ်လိုမျိုးပြန်ဖြေရှင်းနေလဲပြကြပြပါမယ်ရှင်။မဲကိစ္စနဲ့မဆိုင်ပါဘူးရှင်။သူပိုင်သူအမြဲတမ်းခုံနေကြပဲအမြဲတမ်းသူ့သားကိုအမြဲတမ်းလှီးပြီးတော့ကိုဖြတ်လိုက်ဒီဖြတ်လိုက်အမြဲတမ်းလုံနေကြပါရှင်နောက်ပြီးသွေးကိုလည်းသူကဖောက်ဖောက်ပြီးတော့စာတန်းတွေလည်းရေးလို့ရေးအဲ့လိုလှုပ်တာသွေးကအရက်ကအရင်တောက်ပြီးတော့တရက်ကွက်လုံးတည်တယ်မူယူနေတာပါရှင်ကျွန်တော်တို့အခုတင်းပေးတာမှားနေပါတယ်ရှင်အဲ့ဒီပေါ်အလီဘာမြန်ပြောချင်ပါတယ်ရှင်အဲ့ဒီအခုကျွန်မမဟုတ်မှန်မှန်တဲ့တင်းကိုပေးလို့ကျွန်မတိတ်ပြီးတော့စိတ်ထဲမှာမကောင်းပါဘူးရှင်လူတွေကဟိုမှာလာပြီးတော့ကျမကိုမေးနေတယ်ကျမကလည်းဘယ်လိုစိတ်မကောင်းတာအများရောဘူးကျမအဲ့လိုပဲသူတော့နှိပ်စက်ငြင်းလည်းပြီးပါဦးအများနဲ့နှိပ်စက်သူတခြားမှမနှိပ်စက်လို့မရမေးအေးပဲအများနဲ့နှိပ်စက်အဲ့လိုပဲမူပြီးအများနဲ့ရစ်တာသူကသူကအဲ့ဒီလက်ဖြတ်တဲ့ပုံလို့အရင်ပြောပြပေးပါမမေးဟောင်ကပြန်လာပြီးတော့ဘယ်လိုလုပ်လဲမေးဟောင်ပြန်လာပြီးတော့ဒီလက်ကောက်နေတယ်တဲ့ဖြတ်မယ်တဲ့ဟိုငကိုတည်းကကောက်နေတာဖြတ်ချင်နေတာကြားပြီးအဲ့ဒါမေးရလဲမူးမဲ့မလုတ်ဘူးထင်ပြီးတော့သူ့ပိုင်သူဖြတ်လိုက်တာလက်ပြန်ဖြောက်အောင်နဲ့ဟုတ်ကဲ့အဲ့ဒီတော့7 day သတင်းကနေပြီးတော့အခုလိုအမှားဖော်ပြတဲ့အတွက်အန်တီဗိုင်းနဲ့ပြောချင်လို့ရှင်အဲ့လိုမျိုးအမှားမဖော်ပါတယ်မဖော်ပါစေနဲ့သူအဲ့လိုမျိုးသတင်းမမှန်တာကိုဖော်တဲ့အကြောင်းကျမတို့လည်းနစ်နာပါတယ်လူတကာလာမေးနေအဲ့ဒါတွေကိုဖြေရှင်းနေရတာ
ထွက်ရှိလာတဲ့မဲရလတ်တွေနဲ့ပတ်သက်ပြီးမူဝင်မြို့မှာရောက်ရှိနေတဲ့ TVB သတင်းထောက်ကိုအောင်သူကိုနိုဝင်ဘာလ9ရက်နေ့မနက်ပိုင်းမှာတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါကိုအောင်သူမူဝင်မှာနိုဝင်ဘာလ9ရက်နေ့မနက်ပိုင်းထိမဲရီတွေ့မှုအနေထားဘယ်လိုမျိုးများရှိမလဲခင်ဗျ။ကျွန်တော်တို့မနေ့ကတော့ကကျွန်တော်တို့ဒီပေါ့နော်မနေ့ကရောက်ကွယ်ပြီး၄နာရီပေါ့နော်၄နာရီမဲရီတက်တဲ့အပီးတွေပြီးမှကျွန်တော်တို့တောက်လျှောက်မဲတွေရီလာခဲ့တယ်ပေါ့နော်အခုရှိတာကကျွန်တော်တို့မူပြည်မှာကရက်ကွက်မြို့နယ်ရက်ကွက်၁၂ရက်ကွက်အပါဝင်မြို့နယ်၈၁အုပ်စုပေါ့88အုပ်စုရှိတာပေါ့ညကျွန်တော်တို့ရေတက်တဲ့အနေအထားမျိုးတိကျွန်တော်တို့သိထားတာတော့ဒီမူပြည်မြို့နယ်ရက်ကွက်ကော်မရှင်ရုံးကအချက်လက်တွေကိုတော့ကျွန်တော်မသိရှိထားသေးဘူးခုသူတို့ကတော့အဲ့ကိစ္စတွေကိုသူတို့ခုလက်တိမထုတ်ပြန်နိုင်သေးဘူးခုလက်တိစည်းရင်းတွေလုပ်နေတော့ပဲမြို့သားဒီမိုကရေစီဖွဲ့ချုပ်ဘက်ကကျွန်တော်တည်ထားတဲ့တရင်အချက်လက်တွေကတော့ကျွန်တော်တို့ငွေမျိုးနဲ့မှာ88အုပ်စုရှိတဲ့နေရာမှာကျွန်တော်တို့ခုလက်ရှိ82အုပ်စုနိုင်နေတယ်ဆိုပြီးတော့တည်ထားပါတယ်။ကျန်တဲ့16အုပ်စုမှာလည်းသူတိတ်ပြီးတော့မဲအရေအတွက်အပြတ်အသတ်ရလို့တော့မဟုတ်ဖက်နဲ့နိုင်နေတဲ့နေရာတွေရှိတယ်ဆိုပြီးတော့ထပ်တည်ထားပါတယ်။ဒီအချိန်မှာသူတို့ရဲ့စည်ရင်းပေါင်းမှုအရာပေါ့နော်မဲအရေအတွက်တထောင်ဝန်းကျင်လောက်အထိအသာစီးရနေတဲ့အနေအထားမျိုးရှိပါတယ်။ဒီ16အုပ်စုကတော့အခုချိန်ထိနောက်ဆုံးပေါ့နော် result တွေမတက်လာသေးပါဘူး။အခုဒီမနက်ပိုင်းထိမျိုးနဲ့ရွေးကောက်ပွဲကော်မရှင်ကလည်းဒီဥစ္စာတွေကိုထုတ်ပြန်ပေးဖို့အတွက်သူတို့လည်းအခုစည်ရင်းတွေလုပ်နေတဲ့ပေါင်းနေတယ်ပေါ့နော်အဲ့လိုမျိုးကိစ္စလေးမျိုးတော့ဒီမနက်ပိုင်းမှာဖြစ်နေပါတယ်ဒါပေမဲ့ဟုတ်ကဲ့ကျွန်တော်တို့ရေးကြယူတော့ဟိုဟာလေးကျွတင်မဲနေရာရောဘယ်လိုမျိုးများရှိလဲခင်ဗျကျွတင်မဲအနေထားကျွတင်မဲနေထားကကျွန်တော်တို့တချို့နေရာတွေမှာကျွတင်မဲတွေကကျွန်တော်တို့မနေ့ကလုံးဝဆိုရင်ကျွန်တော်တို့ဒီဝန်ထမ်းတွေပေးတဲ့ကျွတင်မဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ရှုံးနိမ့်ခဲ့တာတွေရှိတယ်တခြားနေရာတွေမှာကျတော့အပြတ်တက်နိုင်တဲ့အကိစ္စတွေတော့ရှိတယ်ဗျတချို့ဆိုရင်ကျူတင်မဲတွေမှာကျွန်တော်တို့ပြောမယ်ဆိုရင်ကျူတင်မဲမနေ့ကမနေ့ပိုင်းကျွန်တော်သိထားတဲ့သတင်းတစ်ခုဆိုရင်ရာသီရမှာဆိုရင်ကျူတင်မဲကိုကျွန်တော်တို့ဒီမဲရုပ်ခွင့်တဲ့အချိန်ကြီးမဲရုပ်မှုကိုကျူတင်မဲမအပ်နိုင်တဲ့ကိစ္စတွေရှိခဲ့တယ်ဒီလိုမျိုးဖြစ်စဉ်အသေးအမွှားလေးတွေပေါ့နော်အဲ့လိုမျိုးကိစ္စလေးတွေတော့ဖြစ်ခဲ့တာရှိတယ်ကြည်တိမြမမဒီဥစ္စာကြီးကပြဿနာတွေတက်တော့တဲ့ကိစ္စမျိုးတော့ဒီမိုဘီမြို့နယ်မှာမဖြစ်ခဲ့သေးဘူးမဖြစ်ပါဘူးခင်ဗျဟုတ်ကဲ့ပါကိုအောင်သူရလက်အတိအကျကရောဘယ်ချိန်လောက်သိနိုင်မယ်လို့ပြောတန်ကြလဲခင်ဗျရလက်အတိအကျတော့ခုသူတို့ဒီမြို့နယ်ကော်မရှင်ရုံးမှာကျွန်တော်တို့ဒီရလက်တွေသူတို့ထုတ်ပြန်ဖို့အတွက်လုပ်နေတယ်80ကျော်လောက်ထိပြီးနေပြီဆိုပြီးတော့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ကိုယ်စားလှယ်တယောက်ကစောင့်နေတယ်ခင်ဗျအဲ့ကိုယ်စားလှယ်တယောက်ရဲ့ပြောဆိုမှုအရာသိတယ်ဒါပေမဲ့ရေအတွက်မဲရေအတွက်အတိအကျကိုတော့သူတို့မသိရှိရသေးဘူးအခုချိန်ထိကတော့မူဝင်မျိုးနဲ့မှာ88အုပ်စုရှိတဲ့အထက်မှာတော့80ကျော်လောက်ထိစည်ရင်းအရေအတွက်တွေပြီးနေပြီကျွန်တော်ထင်ပါတယ်နေကင်းပိုင်းလောက်ကြာရင်တော့အပြီးသက်ထုတ်ပြန်ပေးနိုင်လိမ့်မယ်လို့တော့ထင်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုလိုဖြည့်ချပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒါကတော့မဲရေတွဲမှုတွေနဲ့ပတ်သက်ပြီးမူဝင်မျိုးမှာရောက်ရှိနေတဲ့ DPP သတင်းတော့ကိုအောင်သူကိုနိုဝင်ဘာလ9ရက်နေ့မနက်ပိုင်းမှာတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်ထားတာဖြစ်ပါတယ်